မင်္ဂလာပါရှင် 70 TV ရဲ့မနက်ခင်းသတင်းစာအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီကနေ့ဧပြီလ5ရက်နေ့ထုတ် 70 Daily သတင်းစာမှာဖော်ပြထားတဲ့သတင်းတွေထဲကနေထူးခြားတဲ့သတင်းတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျွန်မကတော့ဂျာမုံပါ။ပထမဆုံးသတင်းကမတွေ့ကြုံရဖူးတဲ့တကြံကိုဖြတ်ကျော်ရမှာဖြစ်ပြီးတော့လူစုလူဝေလုံးဝရှောင်ရမယ့်တကြံဖြစ်တဲ့အကြောင်းဒေါအောင်ဆန်းစုကြည်အသိပေးတဲ့သတင်းပါ။ပြည်သူတွေမတွေ့ကြုံရဖူးတဲ့တကြံမျိုးကိုဖြတ်ကျော်ရမှာဖြစ်ပြီးတော့လူစုလူဝေလုံးဝရှောင်ရမယ့်တကြံဖြစ်တဲ့အကြောင်းနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကဧပြီလ4ရက်နေ့ကပြောကြားခဲ့ပါတယ်။ COVID-19 နဲ့ပတ်သက်ပြီးတော့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကသူ့ရဲ့ Facebook အကောင့်ကနေတဆင့်ပြည်သူလူထုကိုအသိပေးခဲ့တာဖြစ်ပြီးတော့လာမယ့်နှစ်ပတ်သုံးပတ်အတွင်းယောဂပြန့်ပွားနှုန်းဘယ်လောက်မြန်နိုင်မလဲဆိုတာပေါ်လွင်လာမယ်လို့ပြောထားပါတယ်။ဒီအချိန်မှာပြည်သူတွေအားလုံးအထူးသတိဝရိယနဲ့ယောဂမပြန့်ပွားရေးအတွက်စိတ်ကညွန်ကြားချက်တွေကိုလိုက်နာဖို့အရေးကြီးပါတယ်။ကျမတို့တွေမတွေ့ရမကြုံရဖူးတဲ့တကြံမျိုးကိုဖြတ်ကျော်ရပါမယ်။လူစုလူဝေလုံးဝရှောင်ရမယ့်တကြံပါဆိုပြီးတော့ဒေါအောင်ဆန်းစုကြည်ကသတင်းစကားပါခဲ့ပါတယ်။လူစုလူဝေဆိုတာကနဲလေကောင်းလေအလှမ်းဝေးလေကောင်းလေပါဆိုပြီးတော့ဆက်ပြီးပြောပြထားပါတယ်။ရှိထွက်မကစားရတဲ့တကြံချင်းချင်းတဲ့အလှူတွေနဲ့ရက်ကွက်မပြော်ရတဲ့တကြံဆိုပြီးတော့စိတ်မပြတ်ကြဖို့ကိုလည်းအတိုင်ပင်ခံပုဂ္ဂိုလ်ကတိုက်တွန်းထားပါတယ်။ထိတွေ့မှုရှိသူတူပိုလာတာနဲ့အန္တရာယ်တစ်ခုပိုလာတယ်လို့မှတ်ယူဖို့နဲ့သတိဆိုတာလွန်ကဲတာမရှိတဲ့အကြောင်းဒေါ်အောင်ဆန်းစုကြည်ကပြောပါတယ်။ကိုယ်အတွက်သာမကအများအတွက်အကောင်းဆုံးလက်လာပါကိုပေးကမ်းတဲ့စေတနာအလှူကြီးကျမတို့အားလုံးလုပ်နိုင်ပါတယ်။အိမ်မှာငြိမ်ငြိမ်လေးနေပြီးတော့ကုသိုလ်ပြုနိုင်ပါတယ်ဆိုပြီးတော့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကပြောပါတယ်။ဒေါအောင်ဆန်းစုကြည်ရဲ့ပြည်သူကိုအသိပေးတဲ့သတင်းစကားအဆုံးမှာတော့ပြည်သူပြည်သားအလုံးနှလုံးစိတ်ဝမ်းအေးချမ်းကြပါစေဆိုပြီးတော့ဆုမွန်ကောင်းတောင်းထားပါရယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်က Facebook သုံးဆွဲဖို့အလုံးဝစံတာမရှိတဲ့အကြောင်းနဲ့ COVID-19 စိန်ခေါ်မှုတွေအပေါ်ပြည်သူတွေနဲ့မျက်စံထိရောက်စွာဆက်သွယ်နိုင်ဖို့အတွက်ဧပြီလ1ရက်နေ့မှာစတင်သုံးဆွဲခဲ့တာပါ။အခုပြောပြခဲ့တဲ့သတင်းစကားတွေက၄ခုမြောက်ရေးသားဖော်ပြခဲ့တာတွေပဲဖြစ်ပါရယ်။ဆက်ပြီးတော့တင်ဆက်ပေးမယ့်သတင်းကစာသင်တိုင်းနဲ့ရိတ်တာတို့ကယဟန်သီလရှင်နဲ့ယောဂီတွေနေရက်ကိုပြန်ကြွဖို့မဟာနာထုတ်ပြန်တဲ့သတင်းပါ COVID-19 ကြောင့်စာသင်တိုင်းနဲ့ကမ္မထန်ရိတ်တာတို့ကစာသင်သားယဟန်သမဏေသီလရှင်ယောဂီတွေသက်ဆိုင်ရာဒေသကိုပြန်ကြွပြီးတော့သတင်းသုံးဖို့အတွက်ဧပြီလ4ရက်နေ့ကနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ကထုတ်ပြန်ခဲ့တာပါဧပြီလ3ရက်ကကျင်းပတဲ့အထမအကြိမ်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့အစည်းအဝေးမှာဆုံးဖြတ်ခဲ့တာဖြစ်ပါတယ်COVID-19 မထိန်ချုပ်နိုင်သေးခင်ပရိယတိစာသင်တိုက်တွေကမ္မထန်ရိတ်တာတွေမှာမိမိတို့တာဝန်ယူထိန်သိမ်းနိုင်စောင့်ရှောက်နိုင်တဲ့အရေးအတွက်လောက်ပဲထားပြီးတော့ကြံရှိနေတဲ့ယဟန်သာမဏေသီလရှင်ယောဂီတွေကိုသက်ဆိုင်ရာဒေသကိုပြန်ကြွပြီးတော့သတင်းသုံးဖို့အတွက်ဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်တိုင်းဒေသကြီးပြည်နယ်တန်ခါနာယကအဖွဲ့တွေကစာသင်တိုက်ကြီးတွေနဲ့ကမ္မထန်ရိတ်တာတွေရဲ့နာယကဆရာတော်ကြီးတွေစီအကြောင်းကြားစေဖို့အတွက်မိန့်ကြားခဲ့တာပဲဖြစ်ပါတယ်။နောက်ထပ်သတင်းကအလုတ်သမားတွေလူစုလူဝေးနဲ့စံတာမပြဖို့ဝန်ကြီးဌာနမိန့်ထုတ်တဲ့သတင်းပါအလုတ်သမားတွေလူစုလူဝေးနဲ့တောင်းဆိုစံတာပြတာတွေမပြုလုပ်ဖို့အလုတ်သမားလူဝေးမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကဧပြီလ3ရက်နေ့မှာအမိန့်ကြေညာချက်ထုတ်ပြန်ခဲ့တာပါလက်ရှိချိန်မှာနိုင်ငံသားအားလုံးရဲ့အကျန်းမာရေးအတွက်အရေးကြီးဆုံးအချိန်ကိုဖြတ်တန်းနေရတဲ့အချိန်ဖြစ်ပြီးတော့အလုတ်သမားတွေကအကျန်းမာရေးနဲ့အကစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေကိုလိုက်နာဖို့နဲ့လူစုလူဝေးနဲ့တောင်းဆိုတာစံတာပြတာတွေမလုပ်ဖို့အတွက်ပြည်ထောင်စုဝန်ကြီးဦးသိန်းစွေကလက်မှတ်ရေးထိုးထုတ်ပြန်ခဲ့တာပါ။ဆက်ရောက်အလုတ်သမားတွေကထုတ်ဖော်လိုတဲ့စံတာတွေကိုကိုယ်စားလှယ်တွေကနေတဆင့်သက်ဆိုင်ရာကိုအသိပေးညှိနှိုင်းခွင့်ရှိပေမဲ့လည်းဆက်ရောက်တချို့ကအလုတ်သမားတွေကစုဝေးတောင်းဆိုတာဆက်ရောက်ရှိမှပိတ်ဆို့စံတာပြတာတွေရှိနေတာကိုတွေ့ရတဲ့အကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လူစုလူဝေးနဲ့စံတာပြတာကမိမိနဲ့မိမိတို့မိသားစုအပြင်တခြားသူတွေကို COVID-19 ရောဂါကူးစက်စေနိုင်တဲ့အတွက်လူစုလူဝေးနဲ့ဘယ်ကိစ္စရက်ကိုမှမပြုလုပ်ဖို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနကညွှန်ကြားထားပြီးတော့လိုက်နာဖို့ပြက်ကွက်ရင်လဲဥပဒေနဲ့အညီအရေးယူခံရနိုင်တဲ့အကြောင်းဆက်ပြီးတော့ဖော်ပြထားပါတယ်အဲ့ဒါပြင်အလုတ်သမားတွေရာသင့်တဲ့အခွင့်အရေးတွေကိုဥပဒေပါသတ်မှတ်ချက်နည်းလမ်းတွေအတိုင်းစနစ်တကျတောင်းဆိုဖို့လဲအလုတ်သမားလူဝေမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကတိုက်တွန်းထားပါတယ်။ COVID-19 ရောဂါကူးစက်ခံရမှာစိုးရိမ်တဲ့အတွက်စိတ်ယုံတွေယာယီပိတ်သိမ်းဖို့အလုတ်သမားတွေကစံတာပြတောင်းဆိုနေရတာဖြစ်ပြီးတော့အဲ့ဒီတောင်းဆိုတဲ့ရည်ရွယ်ချက်ကိုလစ်လျူရှုပြီးတော့အခုလိုမျိုးအမိန့်ထုတ်ပြန်တဲ့အပေါ်အံ့ဩမိတဲ့အကြောင်းအလုတ်သမားခေါင်းဆောင်တချို့ကပြောပါတယ်အလုတ်သမားတွေလိုချင်တဲ့ဆက်ယုံအလုတ်ယုံပိတ်ပေးဖို့အမိန့်ကြေညာချက်မထုတ်ပြန်ပေးဘဲနဲ့စံတာပြတဲ့အပေါ်အရေးယူမယ်ဆိုတဲ့ချင်းချောက်တဲ့သဘောပါတဲ့အမိန့်ထုတ်ပြန်တာက
အလုတ်သမားတွေအပေါ်စေတနာတကယ်မှရှိရလားဆိုပြီးမိကုံးထုတ်စရာတွေဖြစ်နေတယ်လို့မြန်မာနိုင်ငံဆက်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလုတ်သမားတမကများအဖွဲ့ချုပ်အထွေထွေအတွင်းရေးမှူးချုပ်ကိုတက်နှင်းအောင်ကပြောပါတယ် လက်ရှိမှာ COVID-19 ရောဂါကူးစက်မှုအန္တရာယ်စိုးရိမ်ရတဲ့အတွက်ဆက်ယုံ 30 ကျော်ကအလုတ်သမားတွေကတောင်းဆိုနေတာပါ ဒီလိုစက်ရုံတွေပိတ်သိမ်းဖို့ကိစ္စနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့အလုတ်သမားအဖွဲ့အစည်းတွေမတ်လ9ရက်တွေ့ဆုံဆွေးနွေးခဲ့ပေမဲ့လည်းဧပြီလ၄ရက်နေ့အထိအကြောင်းထူးခြားမှုမရှိသေးဘူးလို့အလုတ်သမားခေါင်းဆောင်တချို့ကပြောပါတယ်။ဒါပေမဲ့လည်းမန္တလေးတိုင်းဒေသကြီးမှာတော့အစားအသောက်နဲ့ဆေးဝါးထုတ်လုပ်တဲ့စက်ရုံတွေကလွဲပြီးတော့ကျန
တဲ့အစီအစဉ်အပေါ်ကြိုးဆိုပါရဲကျွန်တော်တို့အနေနဲ့လှုပ်သားအင်အားအများဆုံးရှိတဲ့ရန်ကုန်တိုင်းကိုစံပြအနေနဲ့ဒီလိုလှုပ်ဖို့မျှော်လင့်ခဲ့တာဆိုပြီးပြောထားပါရဲရန်ကုန်တိုင်းဒေသကြီးမှာစက်ရုံအလုံးရုံ80ကျော်ဖွင့်လှစ်လုပ်ကင်နေပြီးတော့အထည်ချုပ်ကဏ္ဍတစ်ခုထဲမှာတင်လှုပ်သားအင်အား6သိန်းလောက်ရှိတဲ့အကြောင်းအလုံးသမားရေးရစစ်တမ်းတွေကဖော်ပြထားပါရဲနောက်ဆုံးအနေနဲ့ပြောပြမယ့်နိုင်ငံတကာသတင်းကထိုင်းနိုင်ငံတဝန် COVID-19 ရောဂါကြောင့်နေဝင်မင်းငိမ့်အမိန့်ကိုရဲတပ်ဖွဲ့နှင့်စစ်သားများဖြင့်စီးကျက်ဆိုတဲ့သတင်းပါကိုရိုနာဗိုင်းရပ်စ်အသစ်ပြန့်နှံ့မှုကိုတားဆီးရေးကြိုးပမ်းမှုအတွက်လူတွေကိုအိမ်အပြင်မထွက်ဖို့တားမြစ်တဲ့အနေနဲ့နိုင်ငံတဝန်မှာအကန့်အသတ်မရှိနေဝင်မင်းငိမ့်အမိန့်ကိုစတင်ခဲ့ပါတယ်ဒီအမိန့်ကိုစီးကျက်ဖို့နှာခေါင်းဆီးတွေတက်ထားတဲ့ရဲတပ်ဖွဲ့ဝင်တွေနဲ့စစ်သားတွေကိုထိုင်းနိုင်ငံတဝန်မှာတောက်ကြနေညကရာနဲ့ချီတဲ့စစ်ဆေးရေးဂိတ်တွေထားရှိခဲ့ပါတယ်တမန်နေနဲ့ရောက်ရက်ခတ်သွားလာလေးရှိတဲ့မြို့တော်ဘန်ကောက်တဝန်းမှာတောက်ချာနေညာ10နာရီကစတဲ့အသက်ဝင်ပြီးတော့နောက်တနေ့မနက်4နာရီမှာအဆုံးသတ်မဲ့နေဝင်မင်းငိမ့်အမိန့်အသက်မဝင်ခင်လူတွေကအိမ်ကိုအပြန်ပြန်ခဲ့ကြရပါတယ်နေဝင်မင်းငိမ့်အမိန့်မှာဆေးဘက်ဆိုင်ရာပစ္စည်းတွေတည်ဆောင်ပေးသူတွေနဲ့အလုပ်ကိုသွားလာရတဲ့အကျန်းမာရေးလုပ်သားတွေအတွက်ကင်းလွတ်ခွင့်တွေပါဝင်ပါတယ်နေဝင်မင်းငိမ့်အမိန့်ကိုစီးကျက်ရေးရဲတပ်ဖွဲ့တွေစစ်သားတွေနဲ့တခြားလုံခြုံရေးတပ်ဖွဲ့တွေကနိုင်ငံတော်စစ်ဆေးရေးဂိတ်420ခုထားရှိမယ်လို့အရာရှိတွေကပြောပါတယ်။ပြီးခဲ့တဲ့လကထိုင်းနိုင်ငံမှာအတီးပြုတ်ပြီးတဲ့လူနာအနည်းငယ်ရှိပေမဲ့လည်း2000လောက်မြင့်တက်လာတဲ့အတွက်အစိုးရကပိုးပြီးတင်းကျပ်တဲ့အစီအစဉ်တွေချမှတ်ခဲ့ရတာပါ။တောက်ကြနေသည့်ထိုင်းနိုင်ငံမှာယောဂါကိုဆက်သူ1988ဦးရှိပြီးတော့သေဆုံးတဲ့သူက19ဦးရှိပါတယ်။ထိုင်းနိုင်ငံမှာခရီးသည်တင်ရှင်တွေအားလုံးဆင်းသက်တာကိုယာယီရက်ဆိုင်ထားမှဖြစ်တဲ့အကြောင်းလေကြောင်းအေဂျင်စီတွေကတောက်ကြနေကပြောကြားခဲ့ပါတယ်။တာမြင့်ချက်စနေနေ့မနက်မှာအသက်မဝင်ခင်ရောက်လာတဲ့သူတွေကိုတော့14ရက်ယောဂါချေချုပ်ထားရှိမှဖြစ်တယ်လို့သိရပါတယ်။ 70 TV ရဲ့မနက်ခင်သတင်းစာအစီအစဉ်ကိုကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။